အားလုံးပဲမင်္ဂလာပါ Infinity Programming Institute ပြန်လည်ကြိုဆိုပါတယ်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းကတော့ကျွန်တော်တို့ဒီ custom exception တွေကို spin ပုံမှာဘယ်လိုမျိုးကျွန်တော်တည်ဆောက်ပြီးတော့ဘယ်လိုမျိုးကျွန်တော်တို့ custom exception တွေကိုဘယ်လိုမျိုး handle လုပ်ရလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခု custom exception ဆောက်တဲ့အချိန်မှာကျွန်တော်တို့က user ကိုဘာ response တွေပြန်ပေးမလဲဆိုတဲ့ဒါ response တွေပြန်ပေးမလဲဆိုတော့ရတမပါမယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့က error response တွေတစ်ခုကိုကျွန်တော်ဘာလုပ်ပလိုက်လဲဆိုတော့ detail တွေတစ်ခုကျွန်တော်ဆောက်ပေးလိုက်ပါမယ်အဲ့တော့ new ထဲကနေရော package ဒီမှာ .dto အဲ့တော့ကျွန်တော် detail တစ်ခုရလာပြီဆိုရင်အဲ့ detail တို့မှာကျွန်တော် class တစ်ခုဆောက်ပေးလိုက်ပါမယ်အဲ့ဒီ error response အဲ့တော့ကျွန်တော်ဒီမှာ factor ယူသုံးချင်တာဖြစ်တဲ့ကြောင့် data ပြီးသွားရင်ကျွန်တော်တို့ကဒီမှာပါသုံးချင်တာလဲဆိုတော့ operator change to ဒီတော့ဘာအတွက်လဲဆိုတော့ကျွန်တော်တို့က factor method တွေကိုကျွန်တော်ကဘာအနေနဲ့လိုချင်တာလဲဆိုတော့ statement တစ်ခုတည်းအနေနဲ့ဆက်ပြီးတော့ကျွန်တော် factor method တွေလိုချင်တာဖြစ်တဲ့ကြောင့် operator annotation ကိုသုံးတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာဘာတွေကို field တွေကို error response မှာထည့်ပေးမယ်ဆိုတော့အရင်ဆုံးကျွန်တော်တို့ status code ထည့်ပေးပါမယ်data code ထည့်ပေးမယ်ပြီးရင်ကျွန်တော်ကဘာ error လဲဆိုတော့သိရအောင်ကျွန်တော်ဘာလုပ်မလဲဆိုတော့ error message ကျွန်တော်တို့က message feed ထည့်ပေးမယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့က path ထည့်ပေးမယ်ဘယ် endpoint က error တက်နေလဲဆိုတော့သိရအောင် path ထည့်ပေးမယ်နောက်တစ်ခုကဘာလဲဆိုတော့ဘယ်အချိန်မှာ error တက်လဲဆိုတော့သိရအောင်ကျွန်တော်တို့ကtime stamp ထည့်ပေးပါမယ်ဒါဆိုရင်ကျွန်တော်က detail တစ်ခုရပါပြီအဲ့တော့ကျွန်တော်က custom exception တွေဆောက်ဖို့အတွက်ကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ package တစ်ခုယူလိုက်မယ်အဲ့ကောင်ရဲ့နာမည်ကိုကျွန်တော်ကဘာလုပ်ပေးလိုက်မှလဲဆိုတော့exception ဆိုပြီးတော့ကျွန်တော်ကပေးလိုက်ပါမယ်အဲ့တော့ဒီမှာကျွန်တော်တို့ custom exception function နဲ့ကျွန်တော်က class တစ်ခုယူလိုက်ပါမယ်အဲ့ဒီမှာကျွန်တော်က umbrella မရှိတဲ့အခြေအနေမှာerror တက်မယ်ပေါ့ဒါဆိုရင် umbrella not found exception ပေါ့ umbrella not found exceptionဒါဆိုရင်ကျွန်တော် umbrella not found exception ရပါပြီအဲ့ဒီမှာကျွန်တော်ဘယ်အချိန်မှာရော error တက်မှာလဲ for runtime မှာတက်မှာအဲကြောင့်မလို့ runtime exception ကိုကျွန်တော် install လုပ်ပေးလိုက်ပါမယ်အဲ့မှာကျွန်တော် converter တစ်ခုထည့်ပေးမယ် converter umbrella not found exception ကို pass လုပ်ပေးမယ်ဆိုတော့ message ကို pass လုပ်ပေးမယ်ဘာရတက်လဲဆိုတဲ့ message ပေါ့အဲဒီကောင်ကိုဒီ message ကိုဘယ်သူ့ကိုပြန် pass မှာလဲဆိုတော့ကျွန်တော်တို့ကဒီ runtime exception ကိုကျွန်တော်တို့ကဒီ message ပြန် pass မှာဖြစ်ပါတယ်သူရဲ့ parent exception ကိုmessage ကိုပြန် pass ပေးမှာဖြစ်ပါတယ်အဲ့တော့ပြီးရင်ကျွန်တော်ဒါဆိုရင် custom exception တစ်ခုရပါပြီဒီ custom exception တွေကိုကျွန်တော်တို့ handle လုပ်ဖို့အတွက်ဘာတစ်ခုဖောက်ပေးရလဲဆိုတော့ကျွန်တော်တို့က controller advice method တစ်ခုကိုကျွန်တော်တို့ဖောက်ပေးရပါတယ်အဲ့မှာကျွန်တော် new ထဲကနေရော class ဒီမှာglobal exception handler ဆိုပြီးတော့ကျွန်တော်ဒီ object class တစ်ခုဖောက်ပေးလိုက်ပါမယ်ဒီမှာကျွန်တော်ဘာ annotation တင်ပေးရမလဲဆိုတော့ကျွန်တော်တို့ကcontroller advice ဆိုပြီး annotation တင်ပေးရပါမယ်ဒီကောင်ကဘာလုပ်ပေးရလဲဆိုတော့ဒီ exception ကကျွန်တော်တို့တက်လာတဲ့ exception တွေကိုကျွန်တော်တို့ဒီ class ထဲမှာဘာလုပ်ပေးမှာလဲဆိုတော့ကျွန်တော်တို့resolve လုပ်ပေးမယ်ပြီးရင်ဒီ exception တွေကိုဘယ်လိုဒီကျွန်တော်တို့ cache လုပ်ထားတဲ့ exception တွေတက်လာရင်ဘယ်လိုမျိုးresponse ကျွန်တော်တို့ user ကိုပြန်ပေးမလဲဆိုတာကိုကျွန်တော်ဒီမှာ prepare လုပ်ပေးမှာပါအဲ့တော့နောက်ထုတ်ချင်တာဖြစ်တဲ့ကြောင့် SLF4J annotation အဲ့မှာကျွန်တော်တို့ကဘာလုပ်ပေးမလဲဆိုတော့ကျွန်တော် method တစ်ခုရေးပါမယ် public response entity object ကို return ပြန်မယ်ပြီးရင်ကျွန်တော်တို့ကhandled umbrella not found exception not found exception ပြီးရင် parameter ကဘာနဲ့ဘာကို pass ပေးမလဲဆိုတော့ exception ကိုumbrella not found exception ကို parameter pass ပေးမယ် yes နောက်ပြီးရင်ကျွန်တော်တို့ကwhat request ကိုကျွန်တော်တို့ parameter pass ပေးပါမယ်အဲ့လို what request ကို parameter pass တာလဲဆိုတော့ကျွန်တော်တို့ကဒီကနေပြီးတော့ what request ကနေပြီးတော့ကျွန်တော်ဗာပြန်ယူမှာလဲဆိုတော့ကျွန်တော်တို့က endpoint path ကိုပြန်ယူမှာပါerror တက်တဲ့ကျွန်တော်တို့ရဲ့ endpoint ရဲ့ path ကိုပြန်ယူမှာပါအဲ့တော့ဒီမှာကျွန်တော် exception handle လုပ်ဖို့အတွက်ဘာ annotation တင်ပေးရလဲဆိုတော့ exception handler ဆို annotation တင်ပေးရတယ်အဲ့ထက်မှာကိုဖမ်းကျင်တဲ့ exception in class ကို class type ကိုကျွန်တော်ရေးပေးရအဲ့တော့ဘာ class type လဲဆိုတော့ umbrella not found exception .class umbrella not found exception ကိုကျွန်တော်တို့ဖမ်းမှာဖြစ်တယ်အဲ့တော့မှာ return
ဒီမှာတော့လက်တလောခဏနာပြန်ထားလိုက်ပါမယ်အဲ့ဒါတက်နေတော့အဲ့တော့ဒီမှာကျွန်တော်ဘာလုပ်ပြီးမလဲဆိုတော့ဒီ error တက်လာပြီဆိုရင်ကျွန်တော်တို့ log လေးတစ်ခုရင်းထုတ်ပြီးလိုက်မယ် error တော့log error ဒီမှာပါ error တက်လာလို့ဆိုတော့global exception handler ထဲကဘယ်သူတက်နေရလဲဆိုတော့ handler handle employee not found exception တက်နေတာအဲ့တော့ export ပြန်နော်ဒီတော့အလုပ်လုပ်နေတယ်ဒီ exception အလုပ်လုပ်နေတယ် handler ဒီ method အလုပ်လုပ်နေတယ်အဲ့တော့ဒီမှာကျွန်တော်တို့ကဘာလို့ဆိုတော့ဘာကိုလဲထုတ်ပေးလိုက်မလဲဆိုတော့message ကိုဘာ error တက်နေတယ်ဆိုတော့ message ကိုပါကျွန်တော်ကဒီဘက်မှာရိုက်ထုတ်ပေးလိုက်ပါမယ်ပြီးသွားရင်ကျွန်တော်တို့က response ပြန်ဖို့အတွက်ကျွန်တော် error response ကိုကျွန်တော် prepare လုပ်ပေးပါမယ်အဲ့တော့ error response error response equal to new error response အဲ့တော့ set status code ကဒီချိန်မှာကျွန်တော်ကဘာလုပ်ပေးမှလဲဆိုတော့ဒီကောင်ဒီ not found exception ဖြစ်တယ် not found exception ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဘာကို return ပြန်ပြရမှာလဲဆိုတော့4 return ပြန်ရမှာပါအဲ့တော့ status code ဒီ block ဖြစ်မလဲဆိုတော့4အဲ့တော့ကျွန်တော်တို့က http status ထဲကနေပြီးတော့ not found dot value ဆိုပြီးတော့ကျွန်တော်ဘာလုပ်ပေးလိုက်မလဲဆိုတော့ not found တိုက်ရဲ့ကျွန်တော်တို့က value 44ယူပေးလိုက်မယ်ပြီးရင်ကျွန်တော်ဗာထည့်ပေးရမလဲဆိုတော့ကျွန်တော်တို့က message ကိုထည့်ပေးမယ်အဲ့ဒီ message ကဘာလဲဆိုတော့ကျွန်တော်က employee မတွေ့ဘူးပေါ့ဗျာsorry ဒီ message ကပါလဲဆိုတော့ကျွန်တော်တို့ exception ရဲ့ကျွန်တော်တို့message ကိုထည့်ပေးမှာပါ exception ကဘာအနေနဲ့ရလာတယ်เนาะကျွန်တော်တို့က get message เนาะ exception message ကိုထည့်ပေးပါမယ်နောက်တစ်ခုက set path เนาะ path ကပါလဲဆိုတော့ကျွန်တော်တို့ကဒီအခုဘယ် endpoint ကကျွန်တော်တို့ error တက်နေတယ်ဆိုတာကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ဒီ response error response ထဲမှာကျွန်တော်တစ်ခါလေးထည့်ပေးမှာဖြစ်ပါတယ်အဲ့တော့ဒီကောင်ဒီဘယ်ကနေရမှာလဲဆိုတော့ request.get description ဆိုတဲ့နေရာနေရမှာပါဒီမှာ description ကတော့ false ပေါ့နော် false အဲ့ရနေရမှာပါပြီးရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ timestamp ကိုထည့်ပေးရမှာမယ် timestamp ဒီ current time ကိုဖြစ်မှာဖြစ်တဲ့ကြောင့်new date time object date ကို object ဖောက်ပေးလိုက်မယ်new date dot string အဲ့တော့ဒါဆိုရင်ကျွန်တော်ဘာရပါလဲဆိုတော့ error response တစ်ခုရပြီအဲ့ဒါ error response ကိုကျွန်တော်ဗာပြန်လုပ်ပေးရမလဲဆိုတော့ကျွန်တော်တို့ကအောက်မှာ response entity တစ်ခုဖောက်ပြီးကျွန်တော်တို့ return ပြန်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့က response error response response entity တစ်ခု object ဖောက်ပေးလိုက်မယ် new response entity အဲ့မှာကျွန်တော်တို့ကဘာလုပ်မှလဲဆိုတော့response entity အဲ့ထဲမှာကျွန်တော်တို့က error response ကျွန်တော်တို့အပေါ်မှာ prepare လုပ်ထား error response ထည့်ပေးမယ်ပြီးရင် status ကိုကျွန်တော်ကထည့်ပေးရမယ် status ဒီတစ်ခုကဘာလဲဆိုတော့ not found exception ဒါကြောင့်မလို့ကျွန်တော်တို့က http status not found ဆိုတဲ့ကျွန်တော် status ကိုကျွန်တော်ထည့်ပေးရပါမယ်ဒါပေမဲ့ကျွန်တော်ဗာ prepare လုပ်ပြီးသွားပြီလဲဆိုတော့အကယ်၍ employee not found exception တက်လာမယ်ဆိုရင်ဒီ method ကအလုပ်လုပ်ရမှာဖြစ်ပါတယ်ဒါဆိုရင်ဘယ်ချိန်မှာ error တက်မှာလဲတက်မှာလဲဆိုတော့ကျွန်တော် ref controller ကိုကြည့်လိုက်ပါ ref controller မှာကျွန်တော်ဘာလုပ်ထားရလဲဆိုတော့ id နဲ့ကျွန်တော်တို့ရှာထားတဲ့ case ရှိပါတယ်ဒီမှာပါလက်ရှိမှာကျွန်တော်တို့ဒီ23 ဆိုတဲ့ကောင်ရှာတယ်ရှိတယ်ဒါဆိုရင်ကျွန်တော်တို့က44ဆိုတဲ့ကောင်ရှာလိုက်တယ်မရှိဆိုတော့ဗျ empty ပြန်တယ် empty list ကြီးပြန်တယ်အဲ့တော့မတွေ့ဘူးဆိုတဲ့ case ကိုကျွန်တော်ကဘာလုပ်မှာလဲဆိုတော့ employee not found exception ဆိုပြီးတော့ကျွန်တော်တို့က return ပြန်မှာဖြစ်ပါတယ်တိုက်တော့ကျွန်တော်တို့ကပဲပြန်သွားလိုက်ပြီလဲဆိုတော့ဒီမှာကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုတော့list တစ်ခုနဲ့ပြန်လက်ခံလိုက်ပါမယ်list employee list equal to find employee ပေါ့အဲ့မှာ if okay employee list ဒီ dot file equal 0 တာဖြစ်ခဲ့တယ်ဆိုရင်ကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုတော့throw new employee not found exception အဲ့မှာ employee if not found id ဆိုပြီးတော့ကျွန်တော်တို့ခုနကerror တက်တဲ့ကျွန်တော်တို့ parameter pass ထားတဲ့id ကိုကျွန်တော်ပြန်ထည့်ပေးလိုက်ပါမယ်ပြီးရင်အကယ်၍ကျွန်တော်တို့က employee list က site က00 site က3ညမဟုတ်ဘူးဆိုရင်တော့ဘာ return ပြန်မလဲဆိုရင် employee list ကိုကျွန်တော် return ပြန်မှာဖြစ်ပါတယ်
အဲ့တော့ကျွန်တော်ဒီကောင်လေးကိုဖန်ကြည့်အောင်ပါအဲ့တော့အခုကျွန်တော်တို့44ဘက်ကမရှိဘူးဆိုရင်ကျွန်တော်ကဘာပြန်လဲဆိုတော့44ပြန်ပါလို့ဆိုတော့5ဒီ0ဖြစ်ရင် Android not found exception တို့ထားတယ်ဒါဆိုရင်ဘယ်ကောင်လို့လောက်ရလဲဆိုတော့ကျွန်တော်တို့ correct exception နဲ့ရဒီကောင်လို့လောက်ရတယ် status code ဒီ44 Android not found ID ဘယ်လောက်လဲ44နော်ဒီမှာဘာဖြစ်လဲဆိုတော့ path မှာဒီမှာ URI equal ဆိုတဲ့ကောင်ပို့နေတယ်အဲ့တော့ကျွန်တော်အဲ့ကောင်မလို့ခြင်းဘူးမလို့ခြင်းတော့ဘာလို့မလဲဆိုတော့ကျွန်တော်တို့ဒီမှာဖြတ်ထုတ်လိုက်မယ်တော့ replace ဒါကိုnew ကို MD နဲ့ပဲ replace လုပ်လိုက်တော့ okay ဒီကောင်ပြန်ရလိုက်မယ်အဲ့တော့ဒီမှာကျွန်တော်တို့ပတ်လေးရလဲအဆင်ပြေသွားပါပြီ time stamp ကျွန်တော်တို့ရပါတယ်ရမယ်နော်အဲ့တော့ကျွန်တော်တို့ဒါဆိုရင် custom version တစ်ခုအဆင်ပြေသွားပြီဒါဆိုရင်အခြားအရာတက်လာရင်တော့အခြားအရာတက်လာဆို case ကဘယ်လိုမျိုးချင်နေလဲဆိုတော့ဥပမာကျွန်တော်တို့ဒီကောင်ပေါ့ဒီမှာကျွန်တော်တို့ name ဒီ Android name ဒီ mandatory free နော် Android name ဒီကျွန်တော်တို့ဟိုမှာဆိုရင်ကျွန်တော် database တက်မှာ mandatory free ဖြစ်တယ်အဲ့တော့အဲ့ကောင်ကိုကျွန်တော်မလုပ်ပြလဲဆိုတော့ null value ထည့်ပေးလိုက်နားပဲလို့ထည့်ပေးလိုက်တယ်ဆိုရင်အကောင်ဒီလက်ရှိမှာ500ပြန်တယ်နော်အဲ့တော့သတိထားမိလားတော့မသိဘူး500ဒီကျွန်တော်တို့ဘာနဲ့သွားပြီးတော့နဲ့ကျွန်တော်တို့ response prepare မလုပ်ထားပဲနဲ့သူဒီဘာဖြစ်လဲဆိုတော့ response 500ရတယ်အဲ့တော့ဒီကောင်ကဘာရော return ပြန်ပေးရလဲဆိုတော့ spin book ကနေပြီးတော့ကျွန်တော်တို့က default value return ပြန်ပေးတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုး500တွေပြန်ရလာရင်လေကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ကျွန်တော်တို့ကကိုယ့်ဘာကိုကိုယ့် custom exception တစ်ခုထားလာပြီးတော့ကိုယ့်ဘာကို error response ကျွန်တော်ပြန်ပြီးတော့ prepare လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဘာလုပ်ပေးမလဲဆိုတော့နောက်ထပ်exception unknown exception ပေါ့နော် unknown exception တွေအတွက်ကျွန်တော်တို့ကဒီမှာဘာလုပ်ပေးလိုက်မလဲဆိုတော့ handler တစ်ခုဖောက်ပေးလိုက်မယ်ဒီကောင်ဒီဘာအတွက်လဲဆိုတော့ exception class ကိုကျွန်တော်တို့က handler လုပ်ပေးရပါမယ်ဒါဒီအကုန်လုံးဒီဘာတွေအတွက်လဲဆိုတော့ unknown exception handler တွေအတွက်ပါ handler unknown exception ဒီမှာဘာကို parameter pass မှာလဲဆိုတော့ exception ကို parameter pass မယ်parameter pass မယ်ဒီကောင်က unknown exception ပေါ့ပြီးရင်ကျွန်တော် status code ကဘာလဲဆိုတော့ internet server error ဖြစ်တဲ့ကြောင့်ကျွန်တော်ကinternet server error.value เนาะ message description နောက် timestamp ဒီမှာဘာဖြစ်မလဲဆိုတော့ internet server error ဖြစ်မယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ထပ်ပြီးတော့ကျွန်တော်တို့ run ကြည့်အောင်ပါအဲ့တော့ဒီမှာလက်ရှိ run လိုက်ပြီဆိုရင်ကျွန်တော်တို့ဗာလဲ prepare လုပ်ထားတယ်ကျွန်တော်တို့ရဲ့ဗာလဲ error response object လေးကျွန်တော်တို့ရပါပြီเนาะအဲ့တော့ကျွန်တော်တို့လက်ရှိမှာ SQL error တက်နေတယ်เนาะဘာဖြစ်လို့ SQL error တက်လာလဲဆိုတော့ Android name ဒီနားဖြစ်နေတော့ဒါဆိုရင်ဒီကောင်ဒီပဲ exception တက်လာလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြအောင်ပါအဲ့တော့ကျွန်တော်တို့ exception တကယ်တက်တဲ့ exception သိရအောင်ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ဒီglobal exception unknown exception ကျွန်တော်ခဏ command ပိတ်လိုက်မယ် command ပိတ်ပြီးတော့ပြန် run ကြည့်လိုက်မယ်အဲ့တော့ okay 500 okay ကျွန်တော်တို့မှာ log ကြည့်ကြအောင်ပါ log မှာသူကဘာပြောလဲဆိုတော့နော် Android name ဒီ empty ဖြစ်နေတယ် SQL ကနေပြီးတော့ Java SQL နေပြန်လာသည် SQL integrated constraint အဲ့တော့ဒီဘက်မှာတစ်ချက်ကြည့်ကြအောင်ပါဒီမှာ Spring Boot ကပြန်လာသည်ကျွန်တော်တို့ဘာလို့ဘယ်ဟာပြန်လာလဲဆိုတော့ data integrity violation exception ဆိုတော့ကောင်းပြန်နေရပါအဲ့တော့ကျွန်တော်တို့ကဒီမှာဘယ်လို handle လုပ်ပြရမှာလဲဆိုတော့ Spring Boot ကပြန်တဲ့ data integrity violation exception ဆိုတဲ့ကောင်ကျွန်တော်တို့ handle လုပ်ပြပါမယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကလက်ရှိဒီ3နေရာဒီ Spring Boot framework ဖြစ်တဲ့အတွက်ကြောင့် Spring Boot ကနေပြီးတော့ကျွန်တော်က exception through ရတဲ့ exception ကိုကျွန်တော် handle လုပ်ပြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာပြန်လုပ်ပေးလိုက်မယ်ဆိုတော့ခုနက data integrity violation အတွက်ကျွန်တော်တို့exception handler exception definite exception တခုကျွန်တော်ကပြန်ပြီးဖောက်ပေးပါမယ်ဒီမှာ exception တခု handler တခုကျွန်တော်ကဖောက်ပေးပါမယ်နော်အဲ့တော့ data integrity violation exception အဲ့မှာ handle
data integrity violation exception ဒါဒီ data integrity violation exception ပြီးရင်data integrity violation exception အဲ့တော့ဒီကောင်ဒီဘာလဲဆိုတော့ user ရဲ့ input ကြောင့်ကျွန်တော်ဘာရလဲဆိုတော့ဒီ data integrity violation exception ရတာအဲ့တော့ကျွန်တော်တို့ကဘာstatus code နဲ့ကျွန်တော်တို့ကဘာ return ပြန်မလဲဆိုတော့ကျွန်တော်တို့က user ရဲ့ request ကြောင့်ဖြစ်တဲ့အတွက်ကြောင့်ကျွန်တော် back request ပြန်ပါမယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီမှာဘာလို့သုံးလဲဆိုတော့back request ကိုကျွန်တော်တို့ကရေးပေးပါမယ် back request တော့ value နေရာပြီးပြောရင်400ပေါ့ဗျာပြီးရင်ဒီမှာလဲကျွန်တော်ကဘာသုံးလဲဆိုတော့ back request ကိုသုံးပါမယ်ပြီးရင်ကျွန်တော်တို့ကဒီ unknown exception handler ကိုလည်းကျွန်တော်ကပြန်ပြီး comment လုပ်ပေးလိုက်ပါမယ်နော်အဲ့တော့ကျွန်တော်ပြန် run ပြီးတော့ကျွန်တော်ချက်ပြန်ကြည့်ကြည့်အောင်ပါအဲ့တော့ကျွန်တော်ဒီမှာနော်အဲ့တော့ကျွန်တော်တို့ Android name ဒီနားဖြစ်နေကျွန်တော်ဗာပြန်မလဲ400 cannot execute message တွေ့ရမယ်ပြီးရင်ကျွန်တော်ရဲ့ endpoint path ကိုတွေ့ရမယ် data ကိုတွေ့ရမယ် status ဒီ400ဖြစ်တယ်ဒါဆိုရင်ဒီတစ်ခုလုံးကျွန်တော်ဖြတ်ပလိုက်မယ်ပြီးရင် run ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်ဗာဖြစ်သွားလဲ require request body is missing နော် request body missing ဖြစ်နေတယ်အဲ့တော့အဲ့ကောင်ကိုလည်းကျွန်တော်ကဘယ်ကောင်ဖန်သွားလဲဆိုတော့ကျွန်တော်တို့ရဲ့ unknown exception ဖြစ်တဲ့ကျွန်တော်တို့ရဲ့ဒီ exception handler ကနေပြီးတော့ဖန်သွားတာဖြစ်ပါတယ်ဒါနော်အဲ့တော့ကျွန်တော်တို့ဘယ်လိုဖြစ်အခုလက်ရှိမှာကျွန်တော် exception handler 3ခုရေးထားတယ်တစ်ခုကဘာလဲဆိုတော့ custom exception Android not found exception ဒီကောင်ကိုကျွန်တော်ကရေးတာဒီကောင်ဒီ Android မရှိတဲ့အချိန်မှာကိုယ့်ကိုယ်သရိုးပြီးတော့ကျွန်တော်တို့ကအဲ့ဒါ response ပြန်လာဖြစ်တယ်နောက်တစ်ခုကကြတော့ကျွန်တော်က Spring Framework ကနေပြီးတော့ကျွန်တော် exception သရိုးလိုက်တဲ့အချိန်မှာအဲ့ exception ကိုဘယ်လို handle လုပ်ရလဲဆိုတာကိုရေးထားတာဖြစ်ပါတယ်နောက်တစ်ခုကကြတော့ကို handle လုပ်ထားတဲ့ exception တွေတစ်ခုမှမပါခဲ့သည်ရှိတော့ကျွန်တော်တို့ကဘာနဲ့ handle လုပ်မလဲနော်အဲ့တော့ဒီကျွန်တော်တို့ကဒီ exception.class ဆိုပြီးတော့ unknown exception တွေကိုလည်းကျွန်တော်က handle လုပ်လို့ရပါတယ်နော်အဲ့တော့ကျွန်တော်နောက်ပိုင်းလာ exception ဆိုရင်လည်းကျွန်တော်တို့က data integrity violation exception နေရာမှာနောက်ပိုင်းလာ exception ဆိုပြီးတော့ကျွန်တော်တို့ကဘာလို့ရလဲဆိုတော့ exception handler နဲ့ကျွန်တော်နောက်ထပ် method တစ်ခုပြန်ရေးပြီးတော့ကျွန်တော်တို့ error response ကိုလည်းပြန်ပဲလုပ်ပြီးတော့ကျွန်တော်တို့ရေးလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီလောက်ဆိုရင်ကျွန်တော်တို့ဒီလေးလာလူတွေအနေနဲ့ကျွန်တော်တို့ custom exception တွေနော် unknown exception တွေနောက် framework နေပြီးတော့ကျွန်တော်တို့ကဒီ return exception သူလိုက်တဲ့ exception တွေဘယ်လို handle လုပ်ရမလဲဆိုတာကိုသိပြီးလို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကျွန်တော်အကုန်လုံးနားလည်မယ်လို့မျှော်လင့်ပါတယ်အကယ်၍မေးစရာများနောက်ထပ်သိချင်တာများထပ်ရှိရင်လည်းဒီဗီဒီယိုရဲ့ comment မှာကျွန်တော် comment ချန်ခဲ့လို့ရပါတယ်အဲ့တော့ဒီဗီဒီယိုကမိတ်ဆွေတို့အတွက်အဆင်ပြေတယ်ဆိုရင်ဒီ YouTube channel ကိုsubscribe လုပ်ထားပေးဖို့မေတ္တာရပ်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာလည်းကျွန်တော်တို့ Spring Boot နဲ့တည်တည်ထားတဲ့အရာတွေကိုထပ်မံမျှဝေပေးမှာဖြစ်တဲ့အတွက်ကြောင့်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်